တကုံတက်ကတူကចောင်းသားចောင်းသူတွေလူအခွင့်ရေးလူကုံတိတ်ခါတွေကိုနားလဲတံပိုးထားတတ်ဖို့ရည်ရွယ်ပြီးတကုံတက်ကတူចောင်းသားတမက3နှစ်ပြည့်အခမ်းအနားကိုဇူလိုင်23ရက်ကကျင်းပခဲ့တယ်လို့လူအခွင့်ရေးနဲ့လူကုံတိတ်ခါရုပ်ရှင်ပွဲတော်ကိုလည်းပူရွေးကျင်းပခဲ့ပါတယ်ဒီလိုအခမ်းအနားကျင်းပဖို့ပါကြုပ်တွေနဲ့ဆွေးနွေးပြီးခွင့်ပြုချက်တောင်းခဲ့ပေမဲ့ဥပဒေအရအရေးယူမယ်လို့ချင်းချောက်ခံရတယ်လို့ဖိအားတွေအခက်ခဲတွေမျိုးစုံကြုံခဲ့ရတယ်လို့ကိုဇင်မင်းဖြိုးကပြောပါတယ်တကုံတက်ကတူចောင်းသားတမကဥက္ကဋ္ဌကိုနန်းလင်းတို့မရှိပေမဲ့တမကအဖွဲ့ဝင်တွေစီးလုံးညီညွတ်လို့ဒီလိုကျင်းပနိုင်တာဖြစ်တယ်လို့ចောင်းသားတမကတွေရဲ့တာဝန်ကိုမျိုးဆက်မပြတ်ပဲတည်ပိုးနိုင်တာဖြစ်တယ်လို့ဆိုပါတယ်ရုပ်ရှင်ပွဲတော်ကျင်းပဖို့အတွက်ပါကြုပ်စီမှာခွင့်တောင်းပါတယ်ပထမစာနဲ့တောင်းပါတယ်မရပါဘူးခင်ဗျလူကိုယ်နဲ့တောက်တွေ့ပြီးဆွေးနွေးပါတယ်မရပါဘူးခင်ဗျာများတဲ့အပြင်ကျွန်တော်တို့တကယ်လို့မင်းတို့လုပ်ခဲ့မယ်ဆိုရင်မင်းတို့ဥပဒေအရအရေးယူမယ်လို့ဘာလို့ဆိုတော့ချင်းချောက်မှုတွေနဲ့ပါကြုံခဲ့ရပါတယ်ခင်ဗျာဟုတ်ကဲ့ပါအမျိုးသားပြည်ညာရေးဥပဒေကိုပြင်ဆင်တဲ့ဥပဒေချင်း2015ထဲမှာပုံမှန်၄ခန်းငယ်မှာကျွန်တော်တက်မကရဲ့လွတ်လပ်စွာဖွဲ့စည်းခွင့်ဆိုတာပါလာပါတယ်ခင်ဗျာဒါပေမဲ့ကျွန်တော်တို့အဲ့လိုသတင်းစာတွေဂျာနယ်တွေထဲမှာတည်တော်လွတ်တော်အတီးပြီးပါလာတာဗိမဲ့လေကျောင်းတွေမှာရှိတဲ့ပေါမောက်ခတွေပါကျုပ်တွေတော့ပညာရေးတွေပေါ်မှာရှိတဲ့ပုဂ္ဂိုလ်တွေစီမာတော်မှတမကကိုကြောက်တဲ့အကြောက်တရားစိတ်ဝင်နေတယ်ဆိုတာဒါသိကြပါရခင်ဗျတမကကတကယ်တော့တရေကြီးမဟုတ်ပါဘူးကြောက်စရာကြီးလည်းမဟုတ်ပါဘူးညရှာမိုးရီစရာတက်တော်ကြီးလည်းမဟုတ်ပါဘူးကျောင်းသားတွေကိုကိုသားပြုပြီးတော့ကျောင်းသားတွေရဲ့အခက်အခဲပြဿနာတွေကိုဖြေရှင်းနိုင်မယ်အဖွဲ့အစည်းတည့်ရတာဖြစ်ပါတယ်ဆိုတော့အဲဒီအသိစိတ်ကိုဟိုတွေးပြနိုင်မှုဒီလိုပွဲတွေကျင်းပခြင်းဖြစ်ပါတယ်ကျောင်းသားတမကတွေဖွဲ့စည်းခွင့်အတွက်ပြည်တော်စုလွှတ်တော်ကအတီးပြုပြီးသတင်းစာတွေမှာပါလာပေမဲ့ပါကျုပ်တွေလိုပညာရေးနယ်ပယ်ကပုဂ္ဂိုလ်တွေဟာသမဂနဲ့ပတ်သက်တဲ့အကြောက်တရားတွေရှိနေတယ်လို့လည်းပြောဆိုခဲ့ပါတယ်။ကျောင်းသားသမဂဆိုတာကြောက်စရာမုန်းတီးစရာမဟုတ်ဘူးဆိုတာကိုလည်းပြသချင်တာကြောင့်ဒီပွဲကိုကျင်းပတာဖြစ်တယ်လို့ပြောပါတယ်။ပါမောက္ခတွေခွင့်မပြုတဲ့ကြားကကျင်းပတဲ့ဒဂုံတက္ကသိုလ်ကျောင်းသားသမဂ3နှစ်ပြည့်ပွဲမှာကဗျာတချင်းတွေရွတ်ဆိုမှုအပြင်ဒီဘိတ်တွေလည်းပါဝင်ခဲ့ပါတယ်။ရုပ်ရှင်ပွဲတော်ကတော့ဇူလိုင်23နဲ့24နှစ်ရက်ပြုလုပ်သွားမှာဖြစ်ပါတယ်။ရုပ်ရှင်ပွဲတော်မှာပြတာတဲ့မှတ်တမ်းဇာတ်ကားတွေဟာတရားဝင်ခွင့်ပြုထားတဲ့ဇာတ်ကားတွေဖြစ်တာကြောင့်ပါကျုပ်အနေနဲ့အရေးယူမယ်ဆိုရင်လဲခံဖို့အသင့်ပဲလို့ပြောလာသူကကုဖိုးသားပါ။တခါအเจ้าနေမှာလဲခွင့်မပြုတာကြောင့်ဒီအเจ้าမှာလဲခွင့်မပြုနိုင်တယ်လို့နိုင်ငံအကူပြောင်းကာလမှာဒီလိုအခမ်းအနားကိုလက်ရောမပေးနိုင်ဘူးလို့ပါကျုပ်ကညှင်းဆိုခဲ့ပုံကိုလဲပြန်ပြောပြပါတယ်။ကျွန်တော်တို့ဒီနေ့ရုပ်ရှင်ပေါ်တော်မှာတက်မဲ့ဇာတ်ကားလေးအလုံးဒီဟိုတရားမဝင်ဇာတ်ကားတစ်ခုမှမပါဘူးပေါ့ဒီပညာရေးဝန်ထမ်းတာတရားဝင်ဆင်လာခုပြရတဲ့ဇာတ်ကားတွေကိုကျွန်တော်တို့ဒီလူခွင့်နဲ့လူကုန်တွေကရုပ်ရှင်ပေါ်တော်ကော်မတီကနေရောကျွန်တော်တို့ယူပြီးကျောင်းသားတွေပြတယ်ပေါ့အဲ့တော့ပါကျုပ်ဘက်ကကျွန်တော်တို့အခုအရေးယူမှာပေါ့အရေးယူမှာဆိုတော့ကျွန်တော်တို့အလုံးခံရမှာပေါ့ခံယူဖို့တက်မှာပေါ့ဒီတကုံတော့ကိုပါကျုပ်ဒီဒရလာသေးပေါ့အဲသူနဲ့ကျွန်တော်တော်တွေ့ရတော်တွေ့တဲ့ခါကျတော့သူခွင့်မပြုနိုင်ဘူးပေါ့ထားရောင်းနေမှာခွင့်ပြုရတဲ့သူကျောင်းလဲခွင့်ပြုရတဲ့ပုံစံမျိုးတွေပြောတယ်ပြီးတော့ဒီချင်းတွေကပေါ့အခုကျောင်းပြလာဟိုကာလာဖြစ်တဲ့အတွက်သူကျောင်းထဲမှာလို့အဲဒီလိုခန္ဓာရည်လောက်တာကိုခွင့်ပြုနိုင်လို့ပြောတယ်အဲ့တော့ကျွန်တော်တို့ဒီကျွန်တော်တို့ဒီခန္ဓာလောက်တာဒီចောင်းသားအားလုံးကိုဒီလူခွင့်ဆိုတဲ့နေရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သိနေကျင်တယ်အဲ့တော့သူတို့စိတ်ဝင်စားတဲ့နီလန်းဖြစ်တဲ့ရုပ်ရှင်ဆိုတဲ့နီလန်းနဲ့ဒီလူခွင့်ဆိုတဲ့ဟာကိုចောင်းသားတွေ message ပေးခြင်းနဲ့အဲ့ဒါကိုဘာမှကြောင့်ခွင့်မပြုလို့တော့ကျွန်တော်ចောင်းသားတွေအားလုံးဒီပွဲလို့ဖြစ်မှလို့တယ်ဒါနဲ့သူ့တော့ဒီဝဲလို့တယ်ဆိုတဲ့အသိပေးတာတော့ပေးခဲ့ရပါ